ဒီ video ကတော့အင်္ဂလိပ်စာအခြေခံပမာဏနဲ့ကျောင်းသားကျောင်းသူတွေအင်္ဂလိပ်စာကိုအခြေခံကောင်းကောင်းတည်ဆောက်ခြင်းနဲ့ကျောင်းသားကျောင်းသူတွေအင်္ဂလိပ်စာအတွက်ရလဒ်ကောင်းကောင်းရခြင်းနဲ့ကျောင်းသားကျောင်းသူတွေအတွက်ပဲဖြစ်ပါတယ်။ ပထမဆုံးအနေနဲ့grade 1အနေထွက်အထိအင်္ဂလိပ်စာသင်ရုံးရဲ့CEF level ကိုဖော်ပြပေးလိုက်ပါတယ်။grade အလိုက်သတ်မှတ်လေဗယ်တွေဟာသင်တော်မှုရှိသလိုသင်ရုံးပါပြထားချက်တွေကလည်းကောင်းမှုရှိတယ်လို့သုံးသပ်ပါတယ်။သင်ရုံးနဲ့ပတ်သက်ပြီးတော့တန်းစဉ်လိုက်မှာအင်္ဂလိပ်စာအခြေခံကောင်းကောင်းရှိခဲ့သူတွေအတွက်ကတော့အဆင်ပြေနိုင်ပေမယ့်အကြောင်းကြောင့်အခြေခံကောင်းမရှိခဲ့သူတွေအတွက်မှာတော့အခက်အခဲရှိနိုင်ပါတ
ရင်မှုပေါ်အထောက်ပံ့ဖြစ်စေဖို့နေရာဒီမှာလေ့လာသင်လို့ရတဲ့သင်တန်းတွေကိုဖော်ပြပါအတိုင်းဖွင့်လှစ်ပေးထားပါတယ်။ကျောင်းသားကျောင်းသူတို့ကမိမိပဲအတန်းတက်တင်တယ်လဲဆိုတာနဲ့ပတ်သက်ပြီးတော့ဥပမာ grade 10တက်ရောက်မဲ့ကျောင်းသားကျောင်းသူတို့ကသင်တန်းကျောင်းကိုလာပြီးတော့ test ဖြေကြည့်ရပါမယ်။အဲ့ဒီ test ရဲ့ရလဒ်ကိုကြည့်ပြီးတော့ဘယ်အတန်းကို join တင်လဲ။ဘယ်အတန်းကိုတော့ step by step သွားတင်လဲစသဖြင့်အကြံပြုပေးမှာဖြစ်ပါတယ်။ဘလို့အပ်တဲ့သင်တန်းတွေကိုတက်ရောက်ဖို့တိုက်တွန်းမှာမဟုတ်သလိုအဆင့်ကျော်ပြီးလဲကျောင်းသားကျောင်းသူတက်ချင်တဲ့အတန်းကိုတက်ခွင့်ပေးမှာမဟုတ်ပါဘူး။ဒါကြောင့်ကျောင်းသူကျောင်းသားတွေအနေနဲ့မိမိခက်ခဲနဲ့ပတ်သက်ပြီးတော့တက်ရောက်တဲ့သင်တန်းကိုလူကိုယ်တိုင်ပဲဖြစ်ဖြစ်ဖုန်းနဲ့ပဲဖြစ်ဖြစ်ဆွေးနွေးနိုင်ပြီးတော့သင်တန်းတက်ရောက်သည်ဖြစ်စေမတက်ရောက်သည်ဖြစ်စေအကြံဉာဏ်တွေလည်းရယူနိုင်ပါတယ်။